Your music to Naroma, Tibone do, Jalinaiba. Tibone do, Jalinaibi. Sereninya Premier League poison in Shimangazama. Attenibiapi, chasing as part of the poison in a power game. A chat in the poison in Shimangima. အမှတ်ပေးစရာအတွင်းပြောင်းလဲလုပ်နိုင်ဖို့ချယ်ဆီအသင်းကခွင့်အရေးကိုပြေဝမယူနိုင်ခဲ့ပဲလက်စတာစီးတီးအသင်းကိုတည်ရတာကစားနိုင်ခဲ့တာကြောင့်တတိယနေရာမှာပဲဆက်လက်ရည်တည်နေခဲ့ရတာဖြစ်ပါတယ်စပါတင်းကတော့အိမ်ခွင့်မှာအေဗာတန်အသင်းကိုမှားယွင်းရှိပဲ၄ဂိုးပြန့်တဲ့နိုင်ရရှိခဲ့တာဖြစ်ပါတယ်စနေနေ့ညပရီးမီးယားလိဂ်ပွဲစဉ်တွေအဖြစ်ချယ်ဆီအသင်းကစတန်ဖို့ဘရစ်မှာလက်စတာစီ
လဲအရှင်ချက်စီးတင်းတို့ဂိုးမရရှိခဲ့တာဖြစ်ပါတယ်။အဲ့ဒီအတင်းကကျန်းသာစွာကစားခဲ့မှုကြောင့်အဝါကလေးကနဲ့အနီကတကပြတ်တာချင်းခံခဲ့ရပါတယ်။ကျန်းသာစွာကစားခဲ့တဲ့အတွက်လက်စတာအတင်းကဘန်ချီဝဲဟာနှစ်ဝါတနီနဲ့ထွက်ခဲ့ရပါတယ်။ချက်စီးအတင်းကလည်းကန်တီနဲ့မိုရတာတို့အဝါကပြတ်တာချင်းခံခဲ့ရပါတယ်။ယခုဝက်တီရလက်ကြောင့်ချက်စီးအတင်းဟာမန်ယူနဲ့အမှတ်တူခဲ့ပြီးဂိုးကွာချမ်းချက်ကြောင့်တတိယနေရာမှာရှိနေသေးဖြစ်ပါတယ်။ဟာရစ်ဖီတောင်းနဲ့အင်ကွင်းမှာဝါဟန်ယူနိုက်တက်အသင်းနဲ့ရှင်ပြန်ကစားရမှာတော့အိရှင်အသင်းကတကူးလေးကိုနဲ့ဝါဟန်အသင်းကိုရှုံးနိုင်ခဲ့ပါတယ်ဝါဟန်အသင်းအတွက်ဂိုးတွေကိုပွဲကစားချိန်27မိနစ်မှာမက်ဖ်နိုဗယ်46မိနစ်မှာမာကိုအနက်ဒရိုဗစ်ပွဲကစားချိန်56မိနစ်နဲ့61မိနစ်မှာမန်နူရယ်လန်စီနီတို့ကသွင်းယူပေးခဲ့ပြီးအိရှင်အသင်းအတွက်ချီပါဂိုးကိုတော့ပွဲကစားချိန်မိနစ်40မှာဂျိုးလိုရီကသွင်းယူပေးခဲ့တာပဲဖြစ်ပါတယ်နောက်ကျပွဲစဉ်တစ်ပွဲအဖြစ်စပါးအသင်းနဲ့အေဗာတန်အသင်းတို့ရှင်ပြန်ကစားရမှာတော့အေရှင်စပါတင်ကအေဗာတန်အသင်းကိုလေးဂိုးကိုမရှိတဲ့အနိုင်ရရှိခဲ့ပါတယ်။စပါတင်ရဲ့ဂိုးတွေကိုပွဲကစားချိန်26မိနစ်မှာဆွံ့အောင်ပဲပွဲကစားချိန်48မိနစ်နဲ့59မိနစ်တွေမှာဟာရီကိန်းပွဲကစားချိန်87မိနစ်မှာအဲရီဆန်တို့ကအသေးသေးသွင်းပေးခဲ့တဲ့အတွက်ပွဲပြီးမှာလေးဂိုးကိုမရှိတဲ့အနိုင်ရရှိခဲ့တာပဲဖြစ်ပါတယ်။